ဒီနေ့ဗီဒီယိုလေးမှာတော့ Adobe After Effects lesson နေတဲ့နောက်ဆက်တွဲဖြစ်တဲ့ solid တွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ Adobe After Effects ထဲမှာ solid တွေကဘယ်လိုအသုံးပြုရလဲ solid နဲ့တွဲဆက်ပြီးတော့ဘယ်လို tools တွေကိုအသုံးချပြီးတော့ max တွေ shape တွေကိုပြုလုပ်ရတယ်ဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့တွေ solid အကြောင်းကိုလေ့လာဖို့အတွက်ကျွန်တော်နဲ့အတူ Adobe After Effects software တွေကိုဝင်ရောက်လေ့လာကြည့်ကြရအောင်။ Okay အခု Adobe After Effects software တွေက solid တွေအကြောင်းကိုပြောပြဖို့အတွက်ကိုအရင်ဆုံး composition တွေတစ်ခုဖွင့်လိုက်ရအောင်ဒီ new composition ဆိုတဲ့ close ကြီးကိုနှိပ်ပြီးတော့ပဲဖြစ်စေဒီနားမှာရှိတဲ့ create new composition ကိုနှိပ်ပြီးတော့ပဲဖြစ်စေသွားပြီးတော့ရွေးလို့ရပါတယ်အဲဒီအကြောင်းကိုလည်းကျွန်တော်ရှေ့က composition lesson မှာတော့ပြောပြခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မလို့တော့အသေးစိတ်ပြောတော့ပါအောင် Okay အဲ့တော့ new composition ဒီကနေပဲနှိပ်လိုက်ရအောင်ဒီသူ့အတိုင်းပဲထားမယ် 192.0.1080 ပေါ့နော်ဒီ 9.97 and သူရဲ့ကြာချိန်လေးကိုတော့ကျွန်တော်ဘယ်လောက်ထားမလဲ10 second လောက်ပဲထားမယ်ပေါ့နော် Okay ပြီးသွားရင် Okay ရေးလိုက်ရအောင်နောက်ဆုံး com1 ဆိုပြီးတော့ဖြစ်သွားပြီဒီမှာတော့ transparent on ထားတဲ့ကြောင့်မလို့အခုလိုမျိုးtransparent အမြင်ကွင်းပေါ့နော်ကြားကွက်ပုံစံလိုမျိုးကြီးပေါ်နေတာဖြစ်ပါတယ်သူရဲ့တကယ်တမ်း original ပုံစံတိုင်းကတော့ဘာရှိရမလဲဆိုတော့အမဲရောင်ဖြစ်ရမယ်ပေါ့နော်အမဲရောင်ဖြစ်ခုနလို transparent ဖြစ်ကြိုက်တာရွေးထားလို့ရပါတယ်ကိုမြင်ကွင်းနေထားမှာမူတည်ပြီးတော့ရွေးထားလို့ရပါတယ်ဒါတကယ်တမ်းကျတော့ဒီဟာ final ကြရင်အမဲရောင်ဖြစ်နေရမယ်ဆိုတာကိုပဲသိနေဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် solid တွေကဘာအတွက်သုံးတာလဲဆိုတော့ solid ဆိုတာဒီဒီ composition တစ်ခုရဲ့ background သဘောမျိုးပဲเนาะ color background တစ်ခုလို့သတ်မှတ်လို့ရပါတယ်အဲ့တော့ဒီ motion graphic တွေဖြစ်တော့တခြားသောဒီ VFX လုပ်ဆောင်ချက်တွေကိုဖြစ်အဲဒီ solid တွေပေါ်မှာအခြေခံပြီးတော့အများကြီးလုပ်ဆောင်လို့ရပါတယ်အဲ့တော့ solid ကိုရွေးမယ်ဆိုရင်ကျွန်တော်ဒီကနေ timeline ရဲ့လွတ်တဲ့နေရာနဲ့ right click ကိုနှိပ်ပြီး new layer မှာဘာတွေရှိလဲဆိုတော့ solid ဆိုတာရှိရပါတော့အဲ solid ကိုသွားရွေးလို့လည်းရတယ်ရွေးလိုက်မယ်ဆိုရင် solid setting ပေါ်လာမယ်ပေါ့နော် Okay အဲ့တော့အဓိကတော့ shortcut နဲ့ရွေးတာတော့ပို့ပြီးတော့ကောင်းပါတယ် shortcut ကတော့ကျွန်တော် control y ပေါ့နော် keyboard ကနေမှာ control y နှိပ်လိုက်မယ်ဆိုရင်တန်းပြီးတော့ပေါ်တယ်ပေါ့အဓိက solid မှာသူကဘာလဲဆိုတော့ size ကသူရဲ့ composition size အတိုင်းပဲသူကတော့ default setting နေနဲ့ပြပေးလိမ့်မယ်ပေါ့19201080အလျားက1920 pixel ရှိပြီးတော့အမြင့်ပေါ့နော်အမြင့်ကကြတော့2080 pixel ဆိုပြီးတော့ပြထားမယ်เนาะဒီတိုင်းပဲကျွန်တော်တို့ထားမယ်ဆိုတော့ဒီတိုင်းပေါ့နော်ပြီးသွားရင် color ကြိုက်တာရွေးလို့ရပါတယ် color ကွက်ကလေးကိုနှိပ်လိုက်မယ်ဆိုရင်เนาะ solid color palette ပေါ်လာမယ်အဲ့ထဲမှာကြိုက်တဲ့ color တွေလိုက်ရွေးလို့ရတယ်ပေါ့နော်ခုကတော့ဒီအပြာရောင်တိုင်းလေးပဲထားလိုက်ပြီးတော့ okay နှိပ်လိုက်မယ်ပြီးသွားရင်အပြာရောင်ရွေးတဲ့အတွက်ကြောင့်မလို့သူက blue solid 1ဆိုပြီးတော့နာမည်သူပေးထားတယ်အဲ့မှာကိုကြိုက်တဲ့နာမည်ပေးခြင်းလည်းပေးလို့ရတယ်ပေါ့နော်ပြီး okay နှိပ်လိုက်မယ် okay နှိပ်လိုက်တာနဲ့ဒီမှာဒီခုနအမဲရောင် background ကြီးကနေမှာအပြာရောင်ဖြစ်သွားတယ်ပြောင်ဖြစ်သွားတာပါလဲဆိုတော့အမဲရောင် background ကြီးကပျောက်သွားတာလားဆိုတော့မပျောက်သွားပါဘူးအမဲရောင် background ကြီးကရှိပါတယ်ခုန blue solid ဆိုတဲ့ layer လေးကအမဲရောင် background ရဲ့အပေါ်မှာအုပ်သွားတဲ့အတွက်ကြောင့်မလို့အမဲရောင် background ကိုမမြင်ရတော့ခြင်းဖြစ်ပါတယ်အမဲရောင် background ကိုရှိလားမရှိလားသိချင်ရင်ဒီ blue solid ဆိုတဲ့ layer ရဲ့ရှေ့ဆုံးမှာရှိတဲ့မျက်လုံးပုံစံနဲ့ icon လေးကို click ချက်နှိပ်လိုက်မယ်ဆိုရင်ဒါခဏဖျောက်လိုက်တာပေါ့နော် invisible ခဏလုပ်လိုက်တဲ့အချိန်မှာအမဲရောင် background ပြန်ပေါ်လာတာကိုတွေ့ရပါလိမ့်မယ်ဒါကတော့ blue solid ဖြစ်ပါတယ်အဲ solid ကိုခေါ်လိုက်တယ်ပေါ့နော် solid နောက်ထပ် solid တစ်ခုထပ်ခေါ်ခြင်းနဲ့ဆိုရင်လည်း control y ပေါ့နော် control y ဆိုပြီးတော့ထပ်ပြီးတော့ခေါ်လိုက်မယ်ဒါဆို blue solid 2ဆိုပြီးနာမည်ပေးလိုက်မယ်အဲ့ဒါကိုကျွန်တော်တခြားအရောင်တစ်ခုတော့ပေးလိုက်မယ်နော်ဆိုကြပါတော့နော်ဒီအဝါရောင်လေးတစ်ခုပေးလိုက်မယ်ဆိုရင် okay ပေါ့နော် yellow solid သူနာမည်ပေးလိုက်မယ်ပြီးရင် okay ဒါဆိုရင်ကျွန်တော်တို့ကခုနအပြာရောင်ကနေမှအဝါရောင်ဖြစ်သွားမယ်ဘာကြောင့်လဲဆိုတော့သူက blue solid layer ရဲ့အပေါ်မှာဖြစ်နေတဲ့အတွက်ကြောင့်မလို့ blue solid ကိုအဝါရောင် layer yellow solid ဆိုတဲ့ layer အုပ်သွားတဲ့အတွက်ကြောင့်မလို့ solid ကို blue solid ကိုမမြင်ရတော့တဲ့အတွက်ကြောင့်မလို့အဝါရောင်ကိုပဲမြင်ရတာဖြစ်ပါတယ်ခုနလိုပဲ yellow solid ကိုခဏဖျောက်လိုက်မယ်ဆိုတော့ blue solid ကိုပြန်မြင်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ solid တွေကဘာလုပ်ဖို့လဲဆိုရင် maybe ဆိုရင်အဲ့ solid တွေကိုကိုလိုချင်တဲ့ shape တွေကိုဖန်တီးဖို့ဖြစ်ပါတယ်ကိုလိုချင်တဲ့ shape တွေကိုကျွန်တော်ဘယ်လိုဖန်တီးရမလဲဆိုတော့ဒီ toolbar တန်းမှာ shape နဲ့ပတ်သက်မယ်ဆိုရင်ဒီမှာဆိုရင် rectangle tools တို့เนาะ pen tool တွေရှိပါတယ်ပေါ့နော်အဲ့တော့ pen tool
rectangle 2လေးနဲ့တစ်ခါဆန်းပြမယ် rectangle 2ရဲ့အောက်မှာ arrow အသေးသေးလေးရှိတယ်ပေါ့နော်အဲ့ဒါလေးကထပ်ပြီးတော့ဖိထားလိုက်မယ်ဆိုရင်ဒီ rectangle 2ထဲမှာ shape မျိုးစုံရှိတယ်ပေါ့နော်ဒါ rectangle ဒါ rounded rectangle နောက် ellipse 2တွေရှိတယ် polygon 2နောက် star 2စသဖြင့်ပေါ့နော်မျိုးစုံရှိတယ်အဲ့တော့တော်တော်စဲ rectangle ဆိုတာလေးကိုရွေးလိုက်မယ်ရွေးပြီးတော့ okay အဲ့တော့ဒီလွတ်တဲ့နေရာပေါ့နော်အဲ့နာနေမှာ mouse click လေးကိုဖိပြီးတော့ကျွန်တော်ဆွဲလိုက်မယ်ဆိုရင် rectangle ကိုစိတ်ကြိုက်ပေါ့နော်သူ့ရဲ့အရွယ်စားနဲ့ပုံပန်းတက်တံကိုစိတ်ကြိုက်ကျွန်တော်ဆွဲလို့ရတယ်ဒါအခုလိုမျိုးဆွဲပြီးဆိုတော့သူကရှည်တာတူတာ rectangle ထဲမှာအဆင်ပြေသလိုဖြစ်မယ်တကယ်လို့ကိုကရှစ်ကီးလေး keyboard ကနေဖိပြီးတော့ဆွဲမယ်ဆိုရင်သူကအနားလေးဘက်စလုံးညီညာစွာနဲ့ပြောင်းလဲမှုဖြစ်လိမ့်မယ်ရှစ်ကီးဖိလိုက်မယ်ဆိုရင်သူကစတူရန်ဖြစ်သွားတာပေါ့နော်စတူရန်ဆိုတာအနားလေးဘက်စလုံးညီညာညာနဲ့သူကအကြီးသေးလုပ်ပေးလိမ့်မယ်ပေါ့နော်ရွှေတဲ့ပုံမှာမူတည်ပြီးတော့အကြီးသေးကိုလေးဘက်လေးနားစလုံးရွယ်စားညီစွာနဲ့စတူရန်ပုံစံသူကဖော်ပြပေးလိမ့်မယ်တကယ်လို့ကိုကရှစ်ကီးကိုမဖိဘဲနဲ့လွှတ်ထားမယ်ဆိုရင်တော့စတူရန်မဟုတ်တော့ဘဲနဲ့စတူခံပုံစံမျိုးဖြစ်လို့ရတယ်โอเคအဲ့တော့ကျွန်တော်တို့ခုနရှစ်ကီးလေးဖိပြီးတော့စတူရန်ကွက်ပုံစံမျိုးလေးကျွန်တော်ဖိပြီးတော့ဆွဲလိုက်မယ်ဒီဒါဆိုရင်အဖြစ်သွားပြီလဲဆိုတော့ဒီ yellow solid ဆိုတဲ့အောက်မှာ mask 1ဆိုပြီးတော့ပေါ်လာပြီဒီဟာလေးကကျွန်တော်တို့က mask အနေနဲ့ကျွန်တော်တို့က shape ဖြစ်သွားတယ်ပေါ့နော်ခုနကျွန်တော် rectangle နဲ့ဆွဲလိုက်တဲ့ဟာ mask အနေနဲ့သူရဲ့ rectangle ဆိုတဲ့ shape လေးဖြစ်သွားတယ်ပေါ့နော်ဒါ mask ဖြစ်ပါတယ်အဲ့တော့ပြီးရင်နောက်ထပ် blue solid ကိုလည်းအဲ့လိုမျိုးပဲထပ်လုပ်ကြည့်ရအောင်ရေးကြည့်တာကို rectangle နဲ့ပဲဖြစ်ဖြစ် pen tool နဲ့ပဲဖြစ်ဖြစ် mask shape တွေဆွဲတော့မယ်ဆိုရင်ကိုဆွဲမဲ့ solid ပေါ့နော် layer ကို select မှတ်ထားမယ်နော် select မှတ်ဖက်နဲ့ဆွဲလို့မရပါဘူးခုနဒါ yellow ဆိုတဲ့ layer ကို yellow solid ဆိုတဲ့ layer ကို select မှတ်တယ်အခုက blue solid ဆိုတော့ဒီအောက်ကအပြာကြီးကိုကျွန်တော်တို့ shape တစ်ခုဆွဲမယ်ဆိုတော့ blue solid ကို select မှတ်မယ်ပေါ့နော်အဲ့လိုမျိုး select မှတ်ထားရတယ် select မှတ်ဖက်နဲ့ဆွဲမယ်ဆိုရင်ဘာဖြစ်မလဲဆိုတော့ shape layer ဆိုပြီးတော့ပေါ်လာပါလိမ့်မယ်အဲ့ဒါတော့နောက် lesson တွေကြာရင် shape layer အခန်းကဏ္ဍကိုရောက်တဲ့အခါကျရင်အသေးစိတ်ကိုပြောပြပါမယ်ခုလောလောဆယ်တော့ကျွန်တော်တို့က solid နဲ့ဒီ mask shape တွေအကြောင်းကိုပဲသိချာလေ့လာကြည့်ကြအောင် okay အဲ့တော့ blue solid ကိုကျွန်တော်တို့ select မှတ်လိုက်ပြီပြီးသွားရင် blue solid ကိုကြတော့ကျွန်တော်တို့ဗာဆွဲမလဲဆိုတော့ ellipse ပုံစံလေးဆွဲမယ်ဆိုတော့ဒီက ellipse 2လေးကိုကျွန်တော်တို့ရွေးလိုက်မယ် ellipse 2လေးကိုရွေးပြီးတော့ကျွန်တော်တို့ဒီလွတ်တဲ့နေရာလေးမှာဖိပြီးတော့ကျွန်တော်ဆွဲလိုက်မယ်ဟုတ်ဒါဆိုကျွန်တော်တို့က ellipse shape လေးပေါ့နော်ဒါ set wine shape လေးဖြစ်သွားမယ်သူ set wine လိုမျိုးညီညီညာလေးဖြစ်ချင်တယ်ဆိုရင်တော့သူ့ကိုလည်းခုနလို keyboard ကနေ shift key လေးဖိပြီးတော့ mouse ကိုဖိပြီးတော့ဆွဲမယ်ဆိုရင်တော့သူက set wine လိုမျိုးညီညီညာလေးဖြစ်မယ် shift key ကိုမဖိဘဲနဲ့လွှတ်ပြီးတော့ဆွဲမယ်ဆိုရင်တော့ ellipse ပေါ့နော်ဘဲဥပုံစံမျိုးဖြစ်ခြင်းဖြစ်တဲ့လိုမျိုးပေါ့နော်ရှည်မျော set wine တွေမျိုးဆွဲလို့ရတယ်အဲ့တော့ကျွန်တော် set wine စစ်ကလေးပဲ shift key လေးနဲ့ဖိပြီးတော့ဆွဲကြလိုက်ရအောင်အဲ့တော့ blue solid ကကျွန်တော် set wine ပုံစံ mask ပြီးရင် yellow solid ကတော့ဝါရောင်ပုံစံကျွန်တော်၄တောင်တုံးလေးပေါ့နော်โอเคဒီ blue solid မှာလည်းသူက mask 1ဆိုပြီးတော့ပေါ်လာမယ်ဒီမှာ mask လေးဖြစ်ပါတယ် mask လေးမှာဒါ point 4 point နဲ့ဒါ mask လေးပေါ့နော် mask shape လေးဖြစ်ပါတယ်ပေါ်မှာဆိုတော့ဘက်က mask ပေါ့နော်โอเคအဲ့တော့ဒီ mask တွေကိုအရောင် color ချိန်လို့ရတယ်ဒီ mask 1ဆိုရရှိရဝါရောင်အကွက်ကလေးကလောလောဆယ်ဝါရောင်ပြနေတယ်အဲ့ဒါကိုကဒီထဲမှာဆိုရင် mask လမ်းကြောင်းကိုမမြင်ရဘူးပေါ့နော်ဘာကြောင့်လဲဆိုတော့အဝါချင်းသူရဲ့ solid အရောင်ကလည်းအဝါ mask ရဲ့လမ်းကြောင်းကလည်းအဝါဖြစ်နေတဲ့အတွက်ကြောင့်မလို့ရောနေတယ်လို့ထင်တယ်အဲ့တော့အသက်စီကိုကွဲပြားမြင်နေတယ်ဆိုရင်သူ့ကို color ပြောင်းလို့ရတယ် color ပြောင်းခြင်းဒီ mask 1ဆိုတဲ့ရှေ့ကအဝါရောင် color ကွက်ကလေးကိုနှိပ်လိုက်မယ်နှိပ်ပြီးရင်သူကွဲပြားမဲ့ color တစ်ခုပေါ့နော်ကွဲပြားမဲ့ color တစ်ခုကျွန်တော်ရွေးလိုက်မယ်ပြီးရင် okay နှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးအဲ့လိုအဝါမှာအနီရောင်ကွဲပြားစွာနဲ့ဖြစ်သွားပြီပေါ့နော်ဒီအဲ့တော့အောက်က blue solid ပါလဲလို့ပဲ blue solid ကတော့သူ့ဟာသူတော့ color တော့ကွဲပါတယ်ဒါပို့ပြီးတော့တိကျစွာကွဲခြင်းနဲ့ဆိုရင်တခြားသော color တစ်ခုကျွန်တော်တို့ကပြောင်းပြလို့ရတယ်အဲ့တော့ဒါကဘာလဲဆိုတော့ကျွန်တော်ဒီ solid တွေကိုကိုကြိုက်တဲ့ shape တွေကိုဒီလိုမျိုးနည်းနဲ့ကျွန်တော်ဆွဲလို့ရတယ်ပြီးသွားရင်ကျွန်တော်တို့ C solid ရဲ့ color ကိုကျွန်တော်မကြိုက်တော့ဘူးဆိုကြပါတော့နော်ဒီဆိုကြပါစို့ဒီ blue solid ကိုကျွန်တော်တို့ကစဝိုင်းပုံစံဆွဲပြီးမှမကြိုက်တော့ဘဲနဲ့တော့တခြားအရောင်ပြောင်းနေတယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့သူ့ကိုကျွန်တော်တို့က control shift y နဲ့ပြန်ပြီးတော့ခေါ်ရမယ် control shift y နဲ့ပြန်ခေါ်ပြီးတော့မှအဲ့ဒီ color select color ကတခြားအရောင်ပြောင်းလိုက်မယ်ဥပမာအဖြစ်အစိမ်းရောင်လေးရွေးလိုက်မယ်ပေါ့နော်ပြီးသွားရင် okay ပြီးလိုက်ရင်ဒါဆိုသူကအရောင်ပြောင်းသွားမယ်အဲ့လိုပဲအဝါရောင်ကိုလည်းအဲ့လိုပဲ color ပြောင်းနေတယ်ဆိုရင် control shift y နဲ့တခြားသောကိုပြောင်းခြင်းတဲ့ color ကိုပြန်ပြီးတော့ပြောင်းလို့ရတယ်ပေါ့နော်
control shift y ဆိုတာကျတော့ဗာလဲဆိုတော့ select မှတ်ထားတဲ့ solid က setting တွေကိုပြန်ဝင်ပြီးတော့မှပြုပြင်တာပေါ့နော် color ပဲဖြစ်ဖြစ် size ပဲ control y ဆိုတော့ဗာဖြစ်မလဲဆိုတော့နောက်ထပ် solid အသစ်တစ်ခုပေါ့ခေါ်မှာပေါ့နော်အဲ့တော့နောက်ထပ် solid တစ်ခုအသစ်ခေါ်ကြည့်ရအောင် control y လေးနှိပ်ပြီးတော့အဲဒီ solid ထဲမှာကျတော့နောက်ထပ် color တစ်ခုထပ်ပြီးရွေးလိုက်မယ်ပေါ့နော်ဟောဒါခုနနှစ်ခုစလုံးပျောက်သွားတယ်အားကြောင့်လဲဆိုတော့ဒီ orange solid ကြီးอ่ะဟိုအပေါ်ဆုံး layer ဖြစ်တဲ့အတွက်ကြောင့်မို့သူအောက်မှာရှိတဲ့ခုန4000 solid တို့နော် set wine solid တို့ကအုပ်မိသွားတယ်ပေါ့နော်အဲ့တော့ခုန set wine 4000တို့ဘာလို့ပြန်ပေါ်နေလဲဆိုရင်တော့ဒီ orange solid layer ကိုအောက်ကိုပြန်ပြီးတော့ဖိပြီးတော့ရွှေ့လိုက်မယ်ဒါဆိုရင်သူက orange solid က background ဖြစ်ပြီးတော့ခုနဒီ4000 solid တွေနောက်ဒီ set wine solid တွေကသူကပေါ်ရောက်သွားမှာပေါ့နော်အဲ့တော့ orange solid ကိုဒီတစ်ခါဘာလုပ်ကြည့်မလဲဆိုတော့ pen tool လေးနဲ့လုပ်ကြည့်ရအောင်အဓိကခုနကတော့ကျတော့ rectangle တို့ ellipse တို့ကျတော့သူ့ရဲ့ငကိုရှိပြီးသား ready made shape ထဲရပဲကိုလိုလိုအကြီးသေးပုံစံလောက်ပဲကျွန်တော်ဆွဲလို့ရမယ်ပေါ့နော်တကယ်လို့ကိုလိုမဟုတ်ဘူးကို shape နဲ့ကိုပေါ့နော်တခြားစိတ်ကူးတက်ရ shape ဒါမှမဟုတ်ကိုစိတ်ကူးတိုင်းဆွဲကျင်လို့ဆွဲမယ်ဟေ့ဆိုရင်တော့ဒါ pen tool နဲ့ဆွဲတာတော့အကောင်းဆုံးပေါ့နော် pen tool လေးကိုလက်မယ်ဆိုတော့ pen tool ကတော့သူကကိုကြိုက်တယ်လို့ဆွဲရမယ် click လေးတွေကိုဖိပြီးတော့ handle လေးတွေထုတ်ပြီးတော့ဆွဲရမှာဖြစ်ပါတယ်ကိုကြိုက်တဲ့ shape ပေါ့နော်ကြိုက်တယ်လို့လွတ်လပ်စွာနဲ့ဆွဲလို့ရတယ်pen tool ရဲ့ဆွဲပုံဆွဲနည်း handle နော်ထိန်းချုပ်တဲ့နည်းစနစ်တွေကတော့ဒါ Illustrator တို့ Photoshop တို့သုံးခဲ့ဘူးတဲ့သူတွေအနေနဲ့ကတော့ရင်းနှီးပြီးသားဖြစ်မှာပါဒီ pen tool ကိုမရင်းနှီးတဲ့သူတွေအတွက်ကတော့နည်းနည်းတော့စသဖြင့်မှာအခက်အခဲရှိနိုင်တယ်အထူးသဖြင့်ဘယ်မှာအခက်အခဲရှိနေလဲဆိုတော့ဒီ handle လေးတွေပေါ့နော်ဒီ handle လေးတွေကို control လုပ်တဲ့နေရာမှာအခက်အခဲရှိဘူးနော်ဒီ handle လေးတွေကလည်းတကယ်တို့လုတ်ပါများသွားရင်တော့သူကလွယ်ကူရမှာပါသူကအဓိကတော့ handle လေးတွေကဘာကြောင့်လဲဆိုတော့သူကအကွေ့ကောက်တွေလုပ်ဖို့အတွက်ပေါ့နော်ဒီ shape ကိုပေါ့နော်ဒီ mask ကပတ်လန်းကြောင်းလေးတွေကို꿰ချင်ကောက်ချင်တဲ့အခါမှာ handle လေးတွေကသုံးတဲ့တယ်ပေါ့နော်အဲဒီ handle လေးတွေကိုလိုသလိုမျိုးကိုစိတ်ကြိုက်ပြုပြင်လို့ရတယ်ပေါ့နော် shape တွေပေါ့နော်ဒီ pen tool နဲ့ပတ်သက်ပြီးတော့ဒီ handle လေးတွေ control လုပ်တဲ့ဟာကိုသိချာသင်ပေးမယ်ဆိုရင်တော့ဒါအချိန်ကုန်သွားနိုင်တယ်ပေါ့နော်ဒါတော့တကယ်လို့ဒီဟာနဲ့ပတ်သက်ပြီးတော့သိကျင်တယ်ဆိုရင်တော့လည်းအောက်က comment မှာရေးပေးခဲ့ပါအဲ့အတွက်ကိုတည်တဲ့ lesson တစ်ခုကျွန်တော်လုပ်ပေးပါမယ်အခုကတော့ကျွန်တော်ဒီဟာကိုဒါခြံလက်ပြီးတော့ကြော်သွားပါမယ်ဒါကိုကြိုက်တဲ့ shape ကိုဒါလုပ်လို့ရတယ်ဆိုတာသိရုံပဲပေါ့နော် okay ဒီ solid နဲ့ mask တွေကဒါတစ်ခုမျိုးတွေပေါ့နော်ဒါ layer တွေများရင်များတယ်လို့ကိုအဆင်ပြေလို့အောက်ရွှေ့ပြီးတော့လုပ်လို့ရတယ်ပေါ့နော် okay အဲ့တော့ဒီမှာအခုဆိုရင်ကျွန်တော် set wine လေးတစ်ခုတည်းကိုထားခဲ့ပြီးတော့ကျွန်တော်နှစ်ခုကိုဖြတ်လိုက်မယ် delete select မှတ်ပြီး delete တွေနှိပ်ပြီးဖြတ်လိုက်မယ်ပေါ့နော်အဲ့တော့ဒီ mask ကိုဘာလုပ်လို့ရလဲဆိုတော့ဒီ mask 1ပေါ့နော် mask 1လေးကိုကျွန်တော်ကဒါ pen tool ကြီးဖြစ်နေတယ်ပြီးွားကျွန်တော်ဘာလုပ်ရမလဲဆိုတော့ selection tool လေးပြန်ရွေးပြီးတော့ဒါသူ့ကိုနေရာရွှေ့လို့ရတယ် mask ကိုပေါ့နော် mask ကိုနေရာရွှေ့မယ်ဆိုရင်တော့ကိုရွှေ့မဲ့ mask ကို select မှတ်ထား layer ကိုလည်း select မှတ်ထားမယ်ပြီးရင် mask ကိုလည်း select မှတ်ရမယ်select မှတ်လိုက်ပြီဆိုရင်ခုလိုဖြစ်သွားရင်ကြိုက်တဲ့ဒီ point လေးတွေသူက4 point ရှိတယ်ဒါကတော့4 point စာရှိတဲ့ mask မို့လို့ပေါ့နော်တခြား point တွေရှိရင်လည်းရှိသလောက်များမှာပေါ့4 point စာရှိတဲ့ထဲမှာကိုကြိုက်တဲ့ point တစ် point ပေါ်မှာ mouse pointer လေးကိုတင်ပြီးတော့အခုလိုမျိုးဖိပြီးတော့ရွှေ့လာလို့ရပါတယ် okay ရွှေ့ပြီးတော့ကျွန်တော်ဒီကဘာလုပ်မလဲဆိုတော့ဟုတ်ပြီအဲ့ဒီ solid တစ်ခုထဲမှာကျွန်တော် mask တစ်ခုထဲပို့ပြီးတော့လုပ်လို့မရဘူးလားဆိုတော့ရပါတယ်ဥပမာဖြင့်ဒီ mask 1ကိုပဲနောက်ထပ်တစ်ခုထပ်ပွားမယ်ပေါ့နော်ထပ်ပွားမယ်ဆိုရင် control D လေးနှိပ်လိုက်မယ်ဒါ duplicate လုပ်လိုက်တာလို့ခေါ်တာပေါ့နော် control D လေးနှိပ်လိုက်ပြီဆိုရင် mask 1 mask 2ဆိုပြီးတော့ဖြစ်သွားတယ်ပေါ့အဲ့တော့ mask 2ကိုကျွန်တော်တိတာကွဲပြားသွားအောင်လို့ color တစ်ခု color တစ်ရောင်ပေးလိုက်မယ်ပေါ့နော် okay အဲ့တော့အဲ့ဒီ mask 2ကိုကြတော့ဒီ set wine ပဲပေါ့နော် set wine ကတစ်ခုက mask 1 mask 2ရောတစ်ထပ်တည်းဖြစ်နေတဲ့အတွက်ကြောင့်မလို့သူကမမြင်ရဘူးဖြစ်နေတယ်အခုကဘာလုပ်ချင်လဲဆိုတော့ mask 2ကိုကြတော့ set wine သေးသေးလေးလုပ်ချင်တယ်အဲ့တော့သူကဘာလုပ်မလဲဆိုတော့ခုန point 4 point ရှိတဲ့အနက်ကမှာကြိုက်တဲ့ point ပေါ်မှာ mouse pointer လေးတင်ပြီးတော့ double click နှိပ်လိုက်မယ်ဆိုရင်သူရဲ့ frame လေးပေါ်လာပြီပေါ့နော်ဒီ mask ရဲ့ frame လေးပေါ်လာပြီအဲ့ frame လေးပေါ်မှာကျွန်တော်တို့က mouse pointer လေးတွေသူ့ရဲ့ထောင့်လေးတွေမှာလိုက်တင်မယ်ဆိုရင်ခုလိုမျိုးဒီ double arrow hack လေးတွေနဲ့ပေါ့နော် arrow ကောင်းနှစ်ခုနဲ့ပေါ့နော်ပုံစံလေးတွေပေါ်လာမှာဖြစ်တယ်အဲ့ချိန်မှာကျွန်တော်တို့ဖိပြီးတော့သူ့ရဲ့အရွယ်စားကိုကြီးသေးလုပ်နိုင်ပါတယ်တောင်ကျိုးတစ်ခုရဲ့ point to point ပေါ်မှာ mouse pointer လေးကိုတင် double arrow hack icon လေးပေါ်လာပြီဆိုရင်ဖိပြီးတော့ကျွန်တော်တို့သူ့သေးကြည့်ရအောင်သေးမယ်ဆိုရင်ခုလိုမျိုးဖြစ်သွားတယ်ကျွန်တော်အဲ့လိုမသေးခြင်းမဲနဲ့ဒါလုံးဝ set wine အလဲ center ကိုပဲသေးခြင်းနေဆိုရင်ဗာသိရမလဲဆိုတော့ shift နဲ့ control နဲ့ကျွန်တော်တစ်ခုပြိုင်နှိပ်ပြီးမှသေးရမယ်ဒါဆိုခုနမူရင်းရဲ့ဗဟိုချက်တိုင်းသူကသေးပြီးသွားတယ်ပေါ့နော်ဒါဆိုတော့ခုလိုမျိုး mask shape နဲ့ shape ဖြစ်သွားတယ်အပြင်မှာဒါအပြင်က set wine ကြီးဖြစ်ပြီးတော့အထက်ကနီရောင်နဲ့ set wine ကတော့ set wine အသေးပေါ့နော်အဲ့တော့
mask အကြီးနဲ့ mask အသေးပဲကျွန်တော်တို့ခွဲခြားထားတယ်ပေါ့နော်ပြီးသွားရင်အဲ့ frame လေးကိုပျောက်သွားအောင်လို့ enter လေးနှိပ်လိုက်မယ်ဒါဆိုရင် frame လေးမရှိတော့ဘူးအဲ့တော့ set wine နှစ်ဝိုင်းပဲရှိတော့တယ် okay အဲ့တော့ကျွန်တော်ဘာလုပ်ချင်လဲဆိုတော့ဒီမှာဆိုရင်တော့ donut green shade တစ်ခုလုပ်ချင်တယ်ပေါ့နော်ဒီ donut green ဆိုတာဒီ set wine အသေးနဲ့ set wine အကြီးကြားထဲကကျွန်တော်ဒီ solid အသားတွေကိုပဲလိုချင်ပြီးတော့ဒီ set wine အသေးအလယ်မှာရှိတဲ့ဒီအလယ်သားတွေကိုဖောက်ထုတ်ပလိုက်ချင်တယ်မရှိချင်ဘူးเนาะအဲ့ဒါမျိုးဆိုရင်ဘာလုပ်ရမလဲဆိုတော့ဒီ mask 2ရဲ့ဒီဘက်မှာ add ဆိုတာလေးရှိတယ် add မှာကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ subtract ဆိုတာလေးကိုသွားပြီးရွေးပေးလိုက်ရမယ်ပြီးဒါဆိုတော့ဒါ donut shape လေးဖြစ်သွားတာပေါ့နော်အဲ့လိုမျိုးကျွန်တော်တို့က shape တွေကိုမျိုးစုံကျွန်တော်တို့ကဖန်တီးလို့ရတယ်ပေါ့နော် okay အဲ့တော့နောက်ထပ်ဘာသိထားသင့်သေးလဲဆိုတော့ဒီ mask တွေကသူတို့မှာ feather ဆိုတာလေးတွေရှိတယ်ပေါ့နော် feather ဆိုတာကဘာလဲဆိုရင်တော့ဒီ mask shape ပေါ့နော် mask shape ရှိတဲ့နေရာနေမှာဒီဘက်အတွင်းဘက်နဲ့အပြင်ဘက်ကို solid ပါဝင်မှုနှုံးလေးတွေအနည်းများပေါ့နော်အဲ့ဒါလေးတွေကို just လောက်ကြတာချိန်ဆရတာမျိုးဖြစ်ပါတယ်အဲ့တော့အဲ့ဒါလေးသိတာအောင်ကျွန်တော် background solid ကလေးတစ်ခုကျွန်တော်ယူကြည့်မယ်ဒီခုနလိမ်မော်ရောင်ပဲထားလိုက်ပါတော့နော်လိမ်မော်ရောင်လေးယူလိုက်မယ်သူ့ကို background မှာထားလိုက်မယ်ပြီးရင်ခုနတော့လုံးမဲ့ feather လုံးမဲ့ဒီ donut green shade ကလေးကိုကျွန်တော် select မှတ်လိုက်မယ် select မှတ်ပြီးတော့ feather ဆိုတော့ဘာနှိပ်ရမလဲဆိုတော့ F ကိုနှိပ်ရမယ်ဒါဆိုရင် mask 1ရဲ့ mask feather လည်းမြင်ရမယ် mask 2ရဲ့ mask feather လည်းမြင်ရမယ် mask 1ဆိုတာကတော့ set wine အကြီးပေါ့နော် mask အကြီး mask 2ဆိုတာကတော့အတွင်းက mask အသေးပေါ့နော် mask 1ရဲ့ feather လေးကိုကျွန်တော်တို့ကပြန်မြင့်ကြည့်လိုက်ရအောင်ဟောဒါဆိုရင်ဘယ်လိုဖြစ်သွားလဲဆိုတော့သူ့ရဲ့ solid သားမြင်ရတဲ့နှုံးပေါ့နော်မြင်ရတဲ့နှုံးကနည်းနည်းဖြည်းဖြည်းချင်းသူကပြင်ရောက်လေတော့ဖြည်းဖြည်းချင်းပါသွားတဲ့သဘောမျိုးလေးပေါ့နော်သူကအဲ့လိုမျိုးလေးဖြစ်သွားတယ်ပေါ့နော်အဲ့လိုပဲအတွင်းဘက်က mask 2ကိုလည်း feather လေးကိုမြင့်ပေးလိုက်မယ်ဆိုရင်လည်းသူလည်းအဲ့လိုမျိုးပဲဖြစ်သွားတယ်ပေါ့နော်အဲ့သဘောကတော့ feather ဆိုတော့အနားလေးတွေပါလဲ soft လုပ်ပေးတယ်ပေါ့နော်ဒါပြပြပြကလေးဖြစ်အောင်လုပ်ပေးတယ်ပေါ့နော်ဒါ feather မရှိဘူးဆိုရင်ဘာဖြစ်မလဲဆိုတော့ဒါဒုံးတိပြပြတတ်တာဖြစ်တယ်ပေါ့နော်ဒီအဲ့တော့နောက်ထပ်သိထားတင်တာပါလဲဆိုတော့ဒီ mesh shape တွေကိုဒါမြင်နေရတာပေါ့နော်တကယ်လို့ကိုကတကယ် final render မှာတကယ်အလုံးမှာဆိုတော့ဒီ mesh shape တွေကမြင်ရမှာပါလာမှာမဟုတ်ဘူးပေါ့နော်အဲ့ mesh shape တွေကိုမမြင်ရအောင်လုပ်မယ်ဆိုရင်ဒီအောက်က composition panel မှာ toggle mask and shape path visibility ဆိုတာလေးကိုဖြောက်လိုက်ပေါ့နော်ဖြောက်လိုက်မယ်ဆိုရင်တော့ဒါ mesh shape တွေမမြင်ရတော့เนาะပြန်မြင်ကျင်နေဆိုရင်တော့ပြန်ပြီးတော့ပေါ်ပေါ့နော်အားကြရင် mesh shape တွေရှိနေတာကတော့မြင်ခွင့်အာရုံရှုပ်စေတယ် mask တွေကဘယ်ချိန်မှာပဲလိုအပ်လဲဆိုတော့သူ့ကိုပြုပြင်တဲ့ချိန်မှာပဲလိုအပ်တယ်သူ့ကိုညာ shape တွေကိုပြုပြင်နေတဲ့ချိန်ကျမှပဲသူကလိုအပ်တာပုံမှန်ချိန်ဆိုတော့သူ့ကိုဖျောက်ထားရတာပို့ပြီးတော့မျက်စိရှင်းနေပေါ့နော်အဲ့လိုမျိုးရှိပါတယ်အဲ့တော့အောက်က background layer မရှိဘူးဆိုတော့ဒီလိုပုံစံမျိုးဖြစ်နေမှာပေါ့နော်ဒါကတော့ feather ပေးခြင်းရဲ့အကျိုးပေါ့နော်feather မရှိဘူးဆိုရင်တော့သူ့ရဲ့ shape ကတိကျပြတ်သားစွာနဲ့မြင်ရမယ်ပေါ့နော် feather ပေးထားမယ်ဆိုတော့ခုလိုမျိုး soft ဖြစ်ပြီးတော့ဒါဖွဲလေးဖြစ်သွားမှာပေါ့နော်အဲ့လိုမျိုးရှိပါတယ်အဲ့တော့ကိုလိုချင်တဲ့ shape က feather နဲ့လိုချင်တာလားတွင်းဆက်ဝိုင်းလိုမျိုးတိကျပြတ်သားစွာမြင်ရချင်တာလားဆိုတော့ creator လုပ်တဲ့သူရဲ့ပုံမှာပဲမူတည်ပါတယ်အဲ့တော့ခြုံငုံပြီးပြောရမယ်ဆိုရင်တော့ဒီ solid နဲ့ mask နဲ့ကသူနဲ့သူကတော့တွဲဆက်နေတယ်ပေါ့နော် mask တွေကဒီ solid တွေကိုမှပဲ mask နဲ့လောက်ရတာမဟုတ်ပါဘူးတခြားသောပြင်ပကနေ input နဲ့ခေါ်ထည့်လာမယ် video file တွေဓာတ်ပုံ stay file တွေကိုလည်းကျွန်တော်တို့ mask တွေနဲ့ကိုလိုချင်တဲ့ shape တွေကိုဆွဲလို့ရပါတယ်ဥပမာပြန်ဒီလူပုံဆိုရင်လူကိုပဲကျွန်တော်တို့ white ပြီးတော့ပန်တူးနဲ့လှီးတာမျိုးပေါ့နော်အဲ့လိုမျိုးတွေလည်းလုပ်နိုင်ဆိုလည်းလုပ်လို့ရပါတယ်နောက်ပိုင်းသင်ခန်းစာတွေကြာရင်လည်းအဲ့ဒါလေးတွေကိုပြဖို့ရှိပါတယ် mask နဲ့ဥပမာ rotoscoping လုပ်တဲ့ technique တွေလောက်လာတဲ့ခါကျရင်လည်းအဲ့ဒါမျိုးလေးတွေကိုပြဖို့ရှိပါတယ်ဟုတ်ကဲ့ပါအခုပြပြပေးသွားတဲ့အကြောင်းအရာလေးတွေကတော့ Adobe After Effects software ထဲမှာ solid တွေကိုဘယ်လိုဖန်တီးရတယ်เนาะ solid နဲ့ပတ်သက်ပြီးတော့မှ mask တွေ shape တွေကိုဘယ်လိုပြုလုပ်ရတယ်ဆိုတာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဖြစ်ပါတယ်။ Okay နောက်လာမယ့် lesson တွေကြာရင်တော့ဒီ solid လိုမျိုးပဲတခြားအရေးပါတဲ့အရေးကြီးတဲ့ shape layer တွေအကြောင်းကိုဆက်ပြီးတော့ပြပြပေးသွားအောင်မှာဖြစ်ပါတယ်။အဲ့တော့နောက်လာမယ့် lesson တွေကိုလေ့လာဖို့ကြည့်ရှုဖို့အတွက်ကိုကျွန်တော်ရဲ့ Gambi Studio မြန်မာဆိုတဲ့ YouTube channel လေးကို subscribe လုပ်ရသေးရင် subscribe လေးနှိပ်ထားပေးဖို့ဖိတ်ခေါ်ချင်ပါတယ်ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့မရှင်းလင်းတာရှိလို့ပဲဖြစ်စေကြံဉာဏ်ပေးချင်တာရှိလို့ပဲဖြစ်စေအောက်က comment လေးတွေမှာဝင်ရောက်ရေးပေးခဲ့ဖို့ဆွေးနွေးခဲ့ဖို့လည်းဖိတ်ခေါ်ပါရစေ Okay အဲ့တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်ဗီဒီယိုတွေကြာရင်တော့ထပ်ပြီးတော့ဆုံတွေ့ကြအောင်